อะลานี่ก็เลยเตี้ยเอาวิดีโอกะลีนาลาปุ๊ดเลยทีละไอ้วิดีโอนี่ยายีแลไม่ทวนได้ช็อกออเลยใช่มั้ยช็อกเลยหมอไส้กะเนี่ยไอ้มาไอ้อย่างดีแล้วมาชูเซ่เนี่ยเนี่ยเอาเสื้อเลยเจอเอาเสื้อเอาก้องๆกั้นๆส่วนไอ้โหลเต็มมาปอกจริงเนาะเราจะน่าลงไหลไม่รู้ปอกตะลามั้ย ผู้อีสานกูเลยหูต่อจ้องไม่เปล่าเยอะแม้มะก้องจ้องไว้ตะแต่ยีจ้ะแต่มาเทียบติ๋นนี่ยังลงไม่ชินกาวนี่รีวิวรีวิวเตรียมล่ะรีวิวยังก่อนกาวนี่ลาวาสลาวาสสวยเลยอ่ะผมเนี่ยจ้ะดิเมดิเกรสแต่งไว้ตรงอ่ะญาติมาเลยดิยีโกดิมาไปแขวนจ้ะจ้ะลาดิอาเปียอ่าลานี่อ่ะดิ ผมตาสั่นใจเนี่ยเฉยมาท่านว่านอกก็เลยสปอร์ติ้งดีเลยดูอันนี้เนี่ยดิคลิปอันนี้เนี่ยตัวดูก่อนล้างมาแบบนี้คือจะอารมณ์เนี่ยเขียนเนี่ยขาจะรอดค่ะท่านดูเลยล่ะเอาไปอย่าเชื่อเพราะอันนี้ตัวอะไรยังเขียนอยู่เนาะเชยนัวเลยค่ะใจมวยมาเดียวอ๋อใจมวยมาเดียก็เราตัวเราลิมยาเลยบ่เนาะดีไลน์บอกมาเลยดูยาเลยใจมวยบ่เนาะจะนอนเลยเล่าชาอะไรได้แบบเออเราย้อมเลยจะนอน เอเอเลยเอเอสูงแบบดีกรีดามาดีรู้มีเราใช้อะไรแต่ขาจะเราจะน่าเป่าเงี้ยมีนอเลยทุ่งแสนว่าอะไรเลยอันนี้ตัวอปาวันดีอาชาดูยาไว้เชียร์อะไรสุดไอ้มาองค์เงินสุดยอดอาจารย์เป่าเนี่ยบ่เนาะเออแปลงว่ายังขัดเลยยังขัดเลยคือเราตัวขาเรียบบ่โอ้จูบีเราเปลี่ยนเส้นท่าดามีมือชีวิตขาเรียนเส้นนี้ป่าเลย เออจูเปลี่ยนเส้นยาเลยส่วนแต่ยาแบบเฉยยาเลยแต่ยาเรามาไอ้สคริปต์ยาเลยมันน่ะโมเลนซอยสุดใหญ่อะพี่บอกเนาะพี่รอจะปลุกย้อมเลยแต่เราเดียร์เลยยาอีกเว้ยอะไรมีอยู่เลยแจ็คเฮียเลยยาอีเทรนนิ่งเส้นนี่ตัวแบบไอ้แบบเว้ยยังขัดเลยแต่แม่ตัวลีเทรนนี่ยากอะไรเขาไอ้ลิมอยังลีเนี่ยลีดิโลเลิกได้หาส่วนตัวเราอย่าลงเบาจะช้าใหญ่กูยังตัวเราลงดีเลยขาจะลั่นเลยบอกเนาะแม่กูเนาะแม่กูมาใหญ่กูเลยลงดีว่าช
နိုင်ငံခြားလို့ပြန်ထောက်မှာတော့ကျေးဇူးတင်အဲ့ဒါနဲ့ဟိုဒါမှမဟုတ်အဲ့ဒီ brown ကတော့အမှန်မပေးပါဘူး entertaining brown ကိုပြောအဲ့ဒါနဲ့ကျွန်တော်လည်းတကယ်ကြောင့်ကူညီတောင်းပြီးတော့ငါ့ကိုကွာလို့ dialogue နဲ့ဘာမှမပြောဘဲနဲ့ဟာပြင်တယ်ကောင်းတယ်ဆိုတော့ငါပို့ပေးဆိုတော့အဲ့ဒါနဲ့သူကနေပြီးအဲ့ဒါပို့ပေးတာပေါ့နော်ပို့ပြီးတော့အဲ့အစီအပြေနှလုံးနဲ့ဒါမှမဟုတ်နည်းနည်းတော့နည်းနည်းတော့အခက်တယ်နော်ဆိုမထူးပါလို့ချာဆိုအလာမျိုးလေတရားဗီဒီယိုကလေနာလာပို့ရသေးလားအဲ့ဗီဒီယိုလေညည်းလည်းမထွက်နိုင်ရှောက်អော်တယ်ရှောက်လို့မဟုတ်စိတ်ကညည်းအိမ်မှာအိမ်ရတယ်ရမှာဒါပေမဲ့သူအကောင်းဆုံးလုံးနိုင်ခဲ့တယ်ဘာလို့အဲ့ဒီကိုရီးယားရုပ်ရှင်ကိုကြာတော့မကြည့်ဘူးထားအောင်အစာဆုံးမကြည့်ဘူးထားအောင်ပြိုင်မှာပဲသိထားခဲ့ကြာဟောသူကောင်းကောင်းလုံးနိုင်နေပေါ့နော်ကိုကတော့ဘေးကနေအပါအပေးနေရပဲဟောကိုမလုံးနိုင်တဲ့အရာသူလုံးနိုင်တာလေနားမျိုးတော့အပေးရဟောကျေးဇူးတင်ပါတယ်ဒါပေမဲ့ဟိုကောင်းကောင်းကန်းကန်းဆိုရင်အဲ့လိုတိတ်မပေါက်ချင်ဘူးနော်လုံးချင်တာလုံးလိုက်ပြီဆိုပေါက်တလားမင်းညာကြီးပဲလေမော်ရောင်လေးတန်းစီနေရပဲနားမျိုးလူတွေကမမန်းနေရေးပေးကြจะเอาซะเลยจะเอาซะเอาคันซ้ํามูอ่ะจ้ะတော့ဘယ်လိုပြောမလဲပြောမှာလားဝမ်းနေရမှာလားမသိပေါက်တာပေါက်တာတကန်နာပေါ့လူဒါပေမဲ့ဝိုင်းဆဲကြတာတကန်နာကိုအဲကျွန်တော်တိတ်တော့ဘာမှမဖြစ်ပါဘူးဒီအရှိမှာလဲ training လေးရှိအောင်ဆဲခံရဒါပေမဲ့ကျွန်တော်ဘင်နာအတိုင်းဝိုင်းနေကျွန်တော်ဟောဥစားမိသားစုကြတော့စိတ်မကောင်းဖြစ်တာပေါ့လေနော်အဲအဲ့လိုအဲ့ဒါတော့ပဲကျွန်တော်ကဘာလို့နေမကောင်းလို့ရတာလေသူနားမဲ့ပေးရအောင်အတိုင်းတာတစ်ခုထိပေါ့နော်ရုပ်ကုန်ညံတဲ့မယ်အဲကျွန်တော်ကတော့ပြန်တဲ့မယ်လို့ယုံကြည်ပါဆိုတော့185ကတော့ရှိနေပြီဆိုတော့အဲလိုဘာမှတော့အထွေထူးမရှိဘူးဒါပေမဲ့ကျွန်တော်အဲ့လိုမျိုးပြတ်နေတဲ့အချိန်မှာဆိုလို့ရှိရင်
အဲသူသူ့ကိုတောင်းဝင်မချေလိုက်မှာပြီးအရန်စိုးရိမ်တယ်ပေါ့နော်အဲ့တော့ဘုဘကအရာရာတောင်းဝင်ချေထားဖို့ရည်ကြီးတယ်ဘယ်လိုလဲဆိုတော့ဥမာလူတွေလူတယောက်ပေါ့နော်ဆွေမျိုးတယောက်ရောက်ဆုံးသွားပြီဆိုလို့ရှိရင်လူတွေကအရန်ငိုကြတယ်မိုင်းအဲအတုပတ်ချူရှင်ဘာလို့ငိုကြလဲမသိဘူးလိုက်တည်လမ်းသွားပါကျွန်တော်အထင်သူတို့ဒီလူတွေပေါ်မှာတောင်းဝင်မချေခဲ့လို့ဟိုကြရတော့ချင်အဲ့တော့တကယ်ဆုံးသွားတာကတောင်းဝင်ချေချင်တော့ဆုံးသွားတာဆိုတာမျိုးမျိုးရှိတာဟုတ်တယ်ပွဲရောရှင်ပွဲရောနှစ်ယောက်ဖြစ်နေတာနှစ်ခုလုံးကနားချေရတယ်လေအဲဆိုတော့ကိုယ့်ဘက်ကတောင်းဝင်ချေတဲ့အခါကျလို့ရှင်သူတို့နားချေမှုမျိုးမရှိတော့တော့ပါဘူးဟုတ်ကဲ့ဒီမို့ထွက်လာမှကြည့်မယ်ဟာအဲ့တော့တာဝန်မတင်ပါဆိုရဲဆိုရင်အော်ပြောပြပါအဟုတ်ပါတယ်သူကတော့တကယ်တာဝန်ကြီးပါတယ်တကယ်လို့နောက်နောက်အခုမျိုးလိုတိုင်းမှာသူအများန်းဘလောက်ပဲရံဖြစ်တာရံဖြစ်တာဟိုအခုမျိုးလိုတဲ့အချိန်နဲ့မှာသူကူညီပေးပါတယ်အဲ့ဒီကတော့သူအများန်းကိုတာဝန်ကြီးဒါပေမဲ့ကိုယ့်ဤစားကိုလေဟိုတော်ချောင်းလည်းမပြောရဲဟိုမကောင်းချောင်းလည်းတက်တက်ရေးတယ်သူက marketing နဲ့အရန်လုပ်လို့ရှိရင်မကောင်းလေ review သိရမလား review ရန်ကောင်းမကောင်းအဲ့ဒါအဲ့တော့ appreciate မလုပ်ဘူးလို့သူကထင်တယ်မဟုတ်လားသူက bad review ပဲရေးရေးပေးမှအဆင်ပြေမဟုတ်ပါဘူးအဲ့ line ပေါ်ကိစ္စရင်ပြောပါနှစ်ခုကြားတဲ့ဟိုကအဲ့လိုရစ်ပေးတာကျွန်တော်တို့ကပို့ပြီးတော့ဟိုဥစားအိုးနာနာရိုက်တယ်လို့ပို့ကောင်းလာတာပေါ့နော်ဟိုပို့ပြီးရင်းကြလာတာခုမှအိုးရှိလို့လားအဲ့မှာကြံခဲ့တယ်အဲ့တော့အဲ့လိုနာနာရိုက်ပြီးတော့ကောင်းလာပေါ့နော်ဒီဘဝအတွေ့အကြုံရေးချက်မှုလည်းအများကြီးရပါတယ်အဲ့တော့ကျွန်တော်အများနဲ့ပြောရဲကျွန်တော်ရဲ့ကျေးဇူးရှင်ဆရာမပါအားကြောင့်လို့အများနဲ့ကျေးဇူးတင်ပါမယ်ကျေးဇူးပါ